บิลเลมิวเน่ทวีโอยงกูตอลันยีเอียนอาซูปูบองตะเพรีกะโดรนเน่ปงตงฉาบีไตไคเคเรตเวยงซาอูโปเตเตจายอกปอกเวเคราบะมุนจีเน่บิลเลมิวเซียเซนยะกั่วชีบิลเลมิวเน่ทวีทวีโอโชยีอูซีทานายงฮาทีนี้มะนะไปมาโดรนเน่ไตไคคันไลยาเรลุดีตาคันรีกะเปียวบาเร บิลเลมิวเน่ทวีโอยงฮาอาณาติงกาลาอตวินเนจิ่งไตไคคันทายาบีเอรี่ไตไคมูรีอตวินวินนันคุนเนอูแทมเนที่ไกดันยายาชีเกเรลุตียาบาเร ဒရုန်းနဲ့တိုက်ခိုက်ခံရတာကြောင့်ထွေအုံယုံအဆောက်အဦးအမိုးပေါက်ပြဲတာမျက်နှာကျက်တွေနဲ့မှန်တွေပျက်စီးမှုရှိပြီးဝန်ထမ်းတွေထိခိုက်ဒဏ်ရာရတာမရှိဘူးလို့ပြောဆိုကြပေမဲ့တိကျအတိမပြုတ်နိုင်သေးပါဘူးထွေအုံယုံတိုက်ခိုက်ခံရပြီးနောက်အကြံဖက်ဗမာစစ်ကောင်စီတပ်နဲ့ရဲတပ်ဖွဲ့ဝင်တွေလာရောက်စစ်ဆေးတာတွေလုပ်ဆောင်ခဲ့ပေမဲ့မြို့ရင်းမှာတော့ပိတ်ဆို့ရှာဖွေစစ်ဆေးတာ
ထိုင်းနိုင်ငံဘက်ကအိန္ဒိချင်းမြန်မာနိုင်ငံ၏အရေးပေါ်အခြေအနေနှင့်ပတ်သက်၍အရေးပေါ်အစည်းအဝေးခေါ်ယူခဲ့ပြီးမြန်မာနိုင်ငံတည်ငြိမ်အေးချမ်းရေးနှင့်လူသားချင်းစာနာမှုထောက်ပံ့ပေးမည့်ကိစ္စများဆွေးနွေးခဲ့ကြသည်ဟုမီဒီယာများမှတစ်ဆင့်အသိပေးထားသည်။ကရင်အမျိုးသားလူမျိုးရေးတက်မတော်ပူးပေါင်းတပ်များနှင့်အကြမ်းဖက်စစ်ကောင်စီတို့အကြားဖြစ်ပွားနေသည့်မြောက်ရီမြို့ပြင်ရှိတိုက်ပွဲများနှင့်ဆက်ဆက်၍မြောက်ရီမြို့အတွင်စစ်မဖြစ်ရန်နှင့်စစ်မဲ့ဆောင်အဖြစ်သတ်မှတ်ပေးရန်မြို့တွင်းရှိစစ်ဆောင်များနှင့်ဒေသခံအချို့ကလက်နက်ကင်တပ်ဖွဲ့များထံယနေ့ညနေပိုင်းကဆန္ဒဖော်ထုတ်တောင်းဆိုသည့်အစီအစဉ်တစ်ခုပြုလုပ်ခဲ့ကြကြောင်းသိရသည်အဆိုပါပြုလုပ်သည့်စစ်မဲ့ဆောင်တပ်မတ်ရေးဆန္ဒထုတ်ဖော်မှုတွင်အကြမ်းဖက်စစ်ကောင်စီထောက်ခံသူအချို့ကဥဆောင်ပြုလုပ်ခြင်းဖြစ်သည်ဟုပြောဆိုနေကြတော့လေကရင်သတင်းဌာနအနေဖြင့်တီးချင်းအတည်ပြုနိုင်ခြင်းမရှိပေ။အညံ့ခံရင်ငင်းဆန်နေသောမြောက်ရီမြို့ပြင်ရှိအကြမ်းဖက်စစ်ကောင်စီ၏ခြေလျင်တပ်ရင်းခလာရနှင့်ရ85ကိုကရင်အမျိုးသားလူမျိုးရေးတပ်မတော်ပူးပေါင်းတပ်ကဝင်ရောက်တိုက်ခိုက်နေပြီးအကြမ်းဖက်စစ်ကောင်စီဘက်ကတပ်စခန်းအနီးတစ်ဝိုက်သာမကမြို့ထွက်အချို့နေရာများသို့လေကြောင်းလက်နက်ကြီးများအသုံးပြု၍ပစ်ခတ်တိုက်ခိုက်နေသဖြင့်ဒေသခံများဘေးလွတ်ရာသို့ထွက်ပြေးတိမ်းရှောင်နေရကြောင်းမြေပြင်သတင်းအရင်းမြစ်များကပြောသည်တကြောပြန်တိုက်ပွဲဖြစ်ပွားသည့်အခြေအနေကြောင့်မြောက်ရီမြို့နေပြည်သူအချို့ထိုင်းနိုင်ငံမဲဆောက်ဘက်ခြမ်းပြေးဝင်မှုများပြားလာသလိုမြောက်ရီမဲဆောက်ချစ်ကြည်ရေးတရားလက်နက်ကင်တပ်ဖွဲ့အချို့လုံခြုံရေးယူထားကြောင်းဒေသခံနှင့်ထိုင်းမီဒီယာအချို့တွင်ဖော်ပြချက်အရသိရသည်စစ်ပေးရှောင်များခိုလုံရာမြောက်ရီမြို့ကိုချမ်းသာပေးစက်ပြေးစရာမြေမရှိတော့သည့်အတွက်မြောက်ရီမြို့ကိုစစ်မဲ့ဆောင်ဖြစ်တတ်မှတ်ပေးအစားရှိသည့်စားရန်များကိုကင်ဆောင်၍ဒေသခံစစ်ရှောင်ပြည်သူအင်အားရာချီကမြောက်ရီမြို့အမှတ်တရက်ကွက်ဘော်လုံးကွင်းအတွင်ဆန္ဒဖော်ထုတ်ခဲ့ကြခြင်းဖြစ်သည်စစ်ပေးရှောင်တွင်နေဒေသခံပြည်သူတွေကမြောက်ရီမှာဖြစ်ရင်သူတို့ပြေးစရာမြေမရှိဘူးဘသူကသူတို့ကိုလာကြွေးမလဲပေါ့အခုကမြောက်ရီမှာနေဖို့နေရာရှိသေးတယ်အလှရှင်တွေသူတို့ကိုလာကြည့်သေးတယ်တကယ်လို့မြောက်ရီမှာသာဖြစ်ပြီဆိုရင်သူတို့စားရေးတောက်ရေးနေထိုင်ရေးကအစအခက်ခဲဖြစ်ပြီဆိုတော့စစ်မဖြစ်စေချင်ဘူးအဲ့ဒါကြောင့်ဆန္ဒဖော်ထုတ်တဲ့သဘောမျိုးပါဟုမြောက်ရီမျိုးခံတဦးကပြောသည်လက်ရှိမြောက်ရီမျိုးပေါ်နှင့်အနီးဝန်းကျင်တွင်ကော့ကရိတ်ဝေရှမ်းရွာတဲ့မဲပါလက်တင်ငန်းညီနောင်အစားရှိသည်တို့မှတိုက်ပွဲကြောင့်စစ်ပေးရှောင်လာသူထောင်နှင့်ချီရှိနေပြီးယနေ့ပြုလုပ်သောဆန္ဒဖော်ထုတ်ပွဲတွင်လည်းစစ်ရှောင်အချို့ပါဝင်နေကြောင်းနီးစပ်သူဒေသခံအချို့ဤပြောပြချက်အရသိရသည်ကရင်ပြည်နယ်ဖာပုံမြို့နယ်အကြမ်းဖက်ဗမာစစ်ကောင်စီရဲ့နောက်ထပ်တပ်ရင်းတစ်ခုဖြစ်တဲ့တပ်ရင်း434ကရင်အမျိုးသားလူမျိုးရေးတပ်မတော်နှင့်တော်လန်ရေးပူးပေါင်းမဟာမိတ်တပ်ဖွဲ့တို့ကဧပြီ9ရက်နေ့တွင်တိုက်ခိုက်သိမ်းပိုက်ခဲ့တယ်လို့နယ်မြေခံစစ်ရေးသတင်းရင်းမြစ်ထံမှသိရပါဗျ။ဖာပုံမြို့ကအကြမ်းဖက်ဗမာစစ်ကောင်စီရဲ့နယ်မြေခံတပ်ရင်း16နှစ်တပ်ရင်း642နှစ်တပ်ရင်း434စုစုပေါင်းတပ်ရင်း3ခုတပ်စခန်းများကိုကရင်အမျိုးသားလူမျိုးရေးတပ်မတော်နှင့်တော်လန်ရေးပူးပေါင်းမဟာမိတ်တပ်ဖွဲ့တို့ကတိုက်ခိုက်သိမ်းပိုက်ခဲ့တာဖြစ်ပါတယ်။ဒီနေ့434တက်ရင်ဌာနချုပ်ကိုတက်သိမ်းလိုက်ပြီးအကြမ်းဖက်ဗမာစစ်ကောင်စီဘက်ကနေရင်နဲ့တနေကုန်ပြစ်တယ်ဟုနေမြေခန့်စစ်ရေးသတင်းရင်းမြစ်ကဆိုပါရယ်ခ
ကူးစိတ်ရွာနှင့်ဖာပုံမြို့အကြားမှာတရှိသည့်အကျန်းဖက်ဗမာစစ်ကောင်စီတရင်တပ်ဖွဲ့များသည့်တရင်စက်ကိုနှင့်တရင်၆၄၄ကိုတော့မတ်လ၂၉ရက်နေ့တွင်ကရင်မြို့သားလူမျိုးရေးတမရုံနှင့်တော်လန်ရေးပူးပေါင်းမဟာမိတ်တပ်ဖွဲ့တို့ကတိုက်ခိုက်သိမ်းပိုက်ခဲ့တာပါ ညဝရီမြို့ခလာရ2:55တဲ့ရင်ကိုယနေ့ညနေတွင်ကရင်အမျိုးသားလူမျိုးရေးတပ်မတော်နှင့်ပြည်သူ့ကာကွယ်ရေးတပ်ပေါင်းတပ်ဖွဲ့တို့ဝင်ရောက်တိုက်ခိုက်ခဲ့တယ်လို့တော်လန်ရေးစီရေးသတင်းရင်းမြစ်ထံမှသိရှိရပါတယ်။တိုက်ပွဲဖြစ်နေတုန်းလို့ပြောရမယ်ခလာရ2:55ပတ်ဝန်းကျင်တွင်တော့နေရင်ဘုံကျဲလို့ပပတ်လေမီးလောင်နေပြီးပြောတယ်။မြဆန်နီမြို့တက်မှာလည်းဘုံကျဲတယ်လို့ဆိုပါတယ်။ မနေ့ညပိုင်းကခလာရ2:55ကလက်နက်ချအလံဖြူထောင်မိဟုဆက်သွယ်ပြောဆိုလာခဲ့ပေမဲ့သူတို့အချင်းချင်းကြားတွင်လက်နက်မချတဲ့အဖွဲ့တွေရှိနေတဲ့အတွက်ဒီကနေနေ့လယ်ပိုင်းကစလို့တော်လန်ရေးတပ်ဖွဲ့များကတိုက်ခိုက်ခဲ့ခြင်းဖြစ်သည်။ကရင်ပြည်နယ်မြဝတီမြို့ခလာရ2:55တဲ့ရင်ကိုကရင်မြို့သားလူမျိုးရေးတပ်မတော်နှင့်ပြည်သူ့ကာကွယ်ရေးတပ်တော်လန်ရေးပူးပေါင်းတပ်ဖွဲ့မှဝင်ရောက်တိုက်ခိုက်တာက
ဆင်းငါတဲ့ရင်ကိုရလိုက်ပြီဆိုတော့မျောရီမျိုးမှာရှိတဲ့ဌာနဆိုင်ရာဝန်ထမ်းယုံနဲ့ရဲတွေလည်းဘာမှလုံးမရတော့ဘူးလို့ဆိုပါတယ်။ဒါပြင်မျောရီဘက်သို့စစ်ကြောင်းထိုးရန်မော်လမြိုင်မျိုးမှာရောက်နေတဲ့တပ်မ90ဒီယနေ့ညတွင်တပ်အင်အားများစုနေတယ်လို့တပ်တွင်းသတင်းရင်းမြစ်နဲ့နေဆက်သူထံမှသိရှိရပါတယ်။လက်ရှိတပ်အင်အားစုနေတဲ့ရင်ကြောင်းနဲ့လာဖို့ရှိတယ်လို့ဆိုပါသတင်းရင်းမြစ်
ည်းထိခိုက်ပျက်စီးမှုနည်းအောင် KNU ဘက်ကလှုံ့ဆော်နေတယ်လို့ဆိုပါတယ်။ကြေကြာတာတော့အကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်လို့တပိုင်းချင်းစီကင်တွယ်နေတယ်။စစ်သားတွေတော့ပိုးဖို့မရှိဘူး။သူတို့လည်းပြန်ကြမှာမဟုတ်ဘူးလို့သတင်းရင်းမြစ်ကဆိုပါတယ်။ခလဲလွေထုခရိုင်အတွင်းအာနာသိန်းအကြံဖက်စစ်ကောင်စီတက်ဤအကြံဖက်လို့ရများကြောင့်နေအိမ်၃လုံးနှင့်ပြည်သူလူထုတအူးတန်ရာရရှိခဲ့ရကတဦးသေဆုံးခဲ့ရဧပြီလ6ရက်2024ခုနှစ် KNU ဗဟိုKNU ကရင်မျိုးသားအစည်းအရုံးကော်တူးလေအုပ်ချုပ်နယ်မြေခလဲလွေထုခရိုင်လဲတို့မြို့နယ်နှင့်စောတိမြို့နယ်အတွင်းအာနာသိန်းအကြံဖက်စစ်ကောင်စီတပ်မှပြည်သူလူထုများအားပြစ်မှတ်ထားပြီးလက်နက်ကြီးပစ်ခတ်ခြင်းကြောင့်နေအိမ်၃လုံးနှင့်နွားတင်ကုတ်၁လုံးထိခိုက်ပျက်စီးခဲ့ရပြီးပြည်သူလူထုတဦးသေဆုံးခဲ့ရသည့်အပြင်စစ်ကောင်စီတပ်များထောင်ထားသောမိုင်းကြောင့်ပြည်သူတဦးအပြင်ထံထိခိုက်ဒဏ်ရာရရှိခဲ့ရသည်KNU လဲရိုမျိုးနယ်အုပ်ချုပ်နယ်မြေအတွင်း2024ခုနှစ်ဧပြီလ5ရက်မနက်အချိန်တွင်ကုန်းချောင်းဝရှိအာနာသိန်းကျန်းဖက်စစ်ကောင်စီခလာရ3ရ9တက်ရင်မှ155မမဟောင်ဝိစာလက်နက်ကြီး1လုံးအားကေလာသားတို့ပစ်ခတ်ခဲ့သည်2024ခုနှစ်ဧပြီလ6ရက်နေ့ည6နာရီချိန်တွင်အာနာသိန်းအကြံဖက်စစ်ကောင်စီတပ်မှ155မမဟောင်ဝိဇာလက်နက်ကြီး5လုံးအားပစ်ခတ်ခဲ့ရာဖျားကြီးကျေးရွာအတွင်းသို့ကြားရောက်ပောက်ကွဲခဲ့ရာနော်စီစီ35နှစ်မှလက်နက်ကြီးထိမှန်တည်ဆုံးခဲ့ရပြီးဖီနော်တွဲဤနေအိမ်မှလည်းလက်နက်ကြီးထိမှန်ပျက်စီးခဲ့ရသည်2024ခုနှစ်ဧပြီလ9ရက်နေ့နံနက်4နာရီချိန်တွင်အာနာသိန်းအကြံဖက်စစ်ကောင်စီတပ်မှ155မမဟောင်ဝိဇာလက်နက်ကြီး1လုံးအားပစ်ခတ်ခဲ့ရာပရဲကောကျေးရွာအတွင်ကြားရောက်ပောက်ကွဲခဲ့ပြီးဦးတောင်းရွှေဤနေအိမ်လက်နက်ကြီးထိမှန်ပျက်စီးခဲ့ရသည်ကုန်းချောင်းဝါရှိအာနာသိန်းအကြံဖက်စစ်ကောင်စီတပ်များသည်155မမဟောင်ဝိဇာလက်နက်ကြီး1လုံးအားပစ်ခတ်ခဲ့သည်KNU စောတိမြို့နယ်အုပ်ချုပ်နယ်မြေအတွင်း2024ခုနှစ်ဧပြီလ6ရက်နေ့နေ့လယ်အချိန်၌ညောင်လေးပင်မြို့နယ်အင်းဝိုင်းကျေးရွာရေကြီးချောင်းတရားရှိစစ်ကောင်စီဂိတ်မှ87မမလက်နက်ကြီးများကို6ကြိမ်ပစ်ခတ်ခဲ့ရာညောင်လေးပင်မြို့နယ်အင်းပလွဲကျေးရွာနှင့်ရွှေကျင်မြို့နယ်တကယ်ကုန်းကျေးရွာတို့ကြားရောက်ပောက်ကွဲခဲ့ပြီးတကယ်ကုန်းကျေးရွာရှိဦးတင်ရွှေတော်ခင်ကြီးနွားတင်းကုန်းနှင့်ဦးတောင်းစိန်ဒေါ်ခင်ဆန်းတို့ဤနေအိမ်ပေါ်သို့ကြားရောက်ပောက်ကွဲခဲ့သည်ကွင်းနာလာလေးဖုန်ကြီးကျောင်းရှိလမ်းပေါ်တွင်အာနာသိန်းအကြံဖက်စစ်ကောင်စီတပ်များထောင်းထားခဲ့သောမြေမြုပ်မိုင်းအားကျွန်းစုရွာသားဦးကျော်မိုး43နှစ်မှနင်းမိပြီးပောက်ကွဲခဲ့သောကြောင့်ပြင်းထန်စွာထိခိုက်ဒဏ်ရာရရှိခဲ့သည်